သူတင်ပေးသမျှအားလုံးကိုတတင်သွင်းအကုန်လိုက်နာလိုက်နော်ကြီးတို့တစ်ခါတည်းပြောထားလိုက်မယ်ကေတိကိုကြော်ဖို့မစ조사နဲ့နော်လူဘာဝါကြီးကြော်ကျင်နေဆိုအလောက်ကနေတစ်ခါတည်းထွက်ပြောတာပေါ့နော်ကိုယ့်ရဲ့ဒီသရုပ်ဆောင်တဲ့အမူအရာလေးတွေကိုချစ်တဲ့ပရိသတ်ကြီးရဟိုတစ်ခါပေါ့နော်တဆင့်ပရိသတ်ကိုဒုတိယအနေနဲ့ရင်ထဲကိုရောက်ဒီဟာလေးကိုဆော့ပေးရတဲ့အများကြီးကျေးဇူးတင်ပါတယ်နော်ဆော့ကြမယ်ပေါ့ကိုနီလီမောင်တို့ရောဘာတော့အာဒီဆိုးရဲဒီဆိုးရဲအဲ့အဲ့နေရာပြောဟဲ့ငါဒါလည်းလို့နေလို့မရဘူးကိုရီယာတူချင်မတူတော့ဘူးသူကမူရလည်းငါမလုတတ်တော့ဘူးလို့ကားကားကိုလာအပ်တယ်ပေါ့နော်လာအပ်တဲ့ခါမှာကိုပါမဲ့သရုပ်ဆောင်ခန္ဓာနေရာကိုဘာတော့တောင်းစီအောင်တောင်းခါကြလို့ရှိရင်လည်းအမတို့နံပါတ်ရယ်မပါတာတော့ရှိတယ်နော်ဟုတ်တယ်ချွေးတယ်လည်းနံပါတ်တော့မပါတာရှိတယ်အမတို့အဲ့လိုမျိုးမပါနဲ့မပါဘူးရုပ်ပုံလည်းမပါဘူးရုပ်ပုံလည်းမပါဘူးရရမဲ့ကားပေါ်မှာပဲအမတို့ကအယုံအယုံထားတယ်ဆိုတော့မပါဘူးပေါ့ကိုလုံးလိုက်တဲ့အမှုပညာပြိတ္တရှင်နဲ့ရောက်ဖို့အဓိကကွက်ကနိုင်ငံတကာဆီနီယာဂျူနီယာဆိုတာတော့ရှိတာအဲ့ဒါလေးတော့ရှိတယ်လေဒါပေမဲ့အဲ့ဒီဟာကလည်းဆီနီယာဂျူနီယာကလည်းလေဒါရိုက်တာပေါ်မှာမူတည်တာပေါ့ကိုမင်းကတူဆပ်ပอร์ตင်းပေးမယ်မင်းကကတ်ကတ်စတင်ရမှာပါတယ်ဆိုလို့ရှိရင်တော့သူတို့ထည့်ပေးပါမာရတီကမှာဟောပေါ့အလင်းရောင်ရဲ့အမေနီးယားပေါ့နော်အမေနီးယားတရုတ်ဆောင်တာဟာဘောမခန်းတော့မပါပါဘူးအာသမီးလေးရဲ့ဒါတမန်လူသားလေးဆိုတော့အမအဲ့တော့ဝေးရံပြီးရောခွဲမှာပေါ့နော်ဟုတ်တယ်ဟုတ်တယ်သူကြိုက်တာတယောက်ကိုကြိုက်တာတယောက်ဆိုတော့ခွဲမှာဟိုကဒီရဟောက်စာကျဘောမတူဟောက်စာကျဒေါက်တာဟောက်စာကျဒေါက်တာမှာပေါ့နော်အရန်ဟောင်းတာလေးလိုဇက်လန်လေးပေါ့နော်ဒါလေးကိုကိုသဘောတူနေနေပဲပေးစားကျင်တာလေးအဲ့လိုသူကြိုက်တာတယောက်တအိမ်နဲ့ဟုတ်တအိမ်နဲ့တူတူနေကြတာနော်မောင်ရဲ့လားမမဝေလူကမောင်နော်မမရဲ့မောင်မဟုတ်မောင်မောင်ဟုတ်မောင်ရဲ့မိန်းမနောက်မိန်းမဟုတ်တယ်အဲနောက်မိန်းမကအော်ကနောက်မိန်းမနဲ့မွေးရအဲမမတို့ကတအိမ်ထဲတူတူနေပေမဲ့လေစစ်မပြေဘူးပေါ့နော်ဟိုကမမတို့လည်းအိမ်တော်ကြီးနည်းနည်းအိမ်တော်ကြီးချုပ်ထုပ်လေးလည်းပါတယ်အချစ်ရိုမန်စီကိုလည်းအဲ့လိုမျိုးပါတယ်ပေါ့တော်တော်လေးကိုဟိုချစ်စရာကောင်းတယ်နော်ဟိုစိတ်လေးကစိတ်လေးရဒါတိုင်းကြောင်းဘူးအောက်မှာပေါ့နော်အော်ဇာလန်ကတော့ရင်တော့ကောင်းလေးနဲ့ကောင်းမလေးနဲ့ကြိုက်ကြတယ်ငယ်ငယ်တော့တန်ရောစင်ပေါ့နော်တိုင်နဲ့တူတူတိုင်နဲ့တူတူနေတယ်ကြီးလာတဲ့ခါကျတော့ပွဲသွားတယ်ဒါပေမဲ့အဲ့ထဲမှနေတဲ့ကိုသားလေးနဲ့ဟိုကသဘောမတူဘူးပေါ့နော်ဒါပေမဲ့သူတို့ခွဲလိုက်တယ်ပွဲသွားတယ်ပြန်လာတဲ့ပြန်တွေ့တဲ့ခါမှာသူကငယ်တန်ရောစင်ပေါ့တန်ရောစင်ဆိုတော့ဖြတ်လို့မရဘူးပေါ့နော်ဒါပေမဲ့ကောင်းမလေးရဲ့တစ်ဖက်မှာကျတော့အင်းအောင်ကြနေပြီဆိုတော့ဟုတ်တယ်ကလေးတော်ရရနေပြီနော်ဟုတ်ကလေးပြန်ပြမှာလေအဲ့တော့မှကြည့်အေးဟုတ်တယ်နော်ဟုတ်ခုပြောလိုက်ဇတ်တရားတိကုန်ပါနော်တချစ်စရာလဲကောင်းတယ်အမအမူရာဆိုလဲအရင်အကျန်တိုင်းကြီးတော့မဟုတ်ပါဘူးအရင်အကျန်ကြီးတော့ပါအောင်နော်အကျန်ဟိုဘာဆက်ကြီးရဲ့ဟိုကောင်လေးနည်းနည်းဟိုမနက်ကြီးရဲ့ပုံစံမျိုးလေးအဲ့လိုပေါ့ကေသူ့ကိုကြောဖို့မစင်းစားနဲ့အရင်တော့တာအဲ့အားလေးကနော်တစ်တော်လေးကလေစော့ကြတာအကုန်လုံးကအမျိုးရိုက်တဲ့သူစီဇက်ကလေးအဲ့ဒါဟောမမို့လဲမအူဝဲနဲ့လားမသိဘူးတခု TikTok ဆော့ကြတာလေဟဲ့နင်းမနေတိုင်းခိုးစားပါလားဆိုတော့လေမအူဝဲနဲ့လေဟဲ့ကမနင်းမနေတိုင်းသူ့ရဲ့ရက်ခွမလောက်တာလေဟဲ့နင်းမနေတိုင်းခိုးစားပါလားဒီခိုးစားတယ်လေခိုးစားပါပဲပေါ့နော်အဲအဲ့ဒါလေးလေပျော်တာပေါ့နော်ကိုယ့်ရဲ့ဒီသရုပ်ဆောင်တဲ့အမူအရာလေးတွေကိုချစ်တဲ့ပရိသတ်ကြီးရဟိုတစ်ခါပေါ့နော်တဆင့်ပရိသတ်ကိုဒုတိယအနေနဲ့ရင်ထဲကိုရောက်ဒီဟာလေးကိုဆော့ပေးရတဲ့အရင်ကျေးဇူးတင်ပါတယ်တော်တော်လည်းတော်တယ်နော်တို့တွေအရင်တော်ကြတယ်အဲ့ဒါလေးတော့တို့ချစ်ကြောနိုင်တယ်တစ်ခါတည်းတို့အမူအရာလုံနိုင်တယ်ဟာဟိုတော်တော်ကမအားလို့ကိုမြင့်မြတ်နဲ့ဝေးဆောင်မှာတွားရိုက်တော့အဲချွတ်တောင်ရံမှာပေါ့နော်တွားရိုက်တော့အဲ့နေရာကိုပြန်ပြီးတော့သရုပ်ဆောင်ခိုင်းတာဆော့ကြမယ်ပေါ့ကိုနီလူမောင်တို့ရောဘာတော့အာဒီဆိုးရဲဒီဆိုးရဲအဲ့အဲ့နေရာပြောဟဲ့ငါဒါလည်းလုံနေလို့မရဘူးကိုရီယာတူချင်မတူတော့တို့ကမူရလည်းငါမလုံတတ်တော့ဘူးလို့မိကောအဲ့မင်းတို့နို့တော့ကြာလို့ဆော့ကြတော့တို့ကိုဆော့ခိုင်းတယ်အပိလေးပြီးရောကိုကနောက်ကနေတော့လေဟိုတယောက်ကဘာရက်ကြည့်နေရလဲတော့ကိုနဲ့မဆိုင်ရင်ပြင်ထွက်ဆိုအဲ့နေရာမှာနေအခုမှရိုက်တဲ့ကားမှာလေအဲ့ခုမနေ့မနေ့ရက်တည်းနဲ့မှမနေ့ရက်မှပြီးသွားတာကလေးနဲ့အဲ့အဲ့လိုပဲအာမမမမမရဘူးကွာထောင်းအထွက်ပြီးတော့အာသူ့ကိုအဲ့လိုမျိုးလေးပြောတဲ့စကားလေးတစ်လုံးတော့ပါတယ်ပေါ့နော်ဒရိုက်တာပေးထားမတော်အနည်း30ကျော်ပါအမနဲ့စုံပြစ်လာတာညီမအရင်လိုပါပဲမမဆင်မအောင်နဲ့စတင်ရတာလေကိုရီးယားလေစောင်းကြီးမရင်းနေလို့ဖြစ်နေတာဘလိုပဲဖြစ်ဖြစ်ပါအခုချိန်မှာကိုအချင်းချင်းပြန်တွေ့တော့လေလေအဲ့လိုပဲရွာနဲ့စားလိုက်ကြတောက်လိုက်ကြအဲ့အခုအဲ့အကားမှာလေအဲ့လိုကိုနောက်ကလိုက်လေစားတယ်သူတို့ပါလာတဲ့ဟာတွေလည်းကိုစားတယ်ရှူတင်လိုက်တယ်လေသူကတင်းနေလိုက်စားချင်အရန်ပြန်ပါတော့သူတို့တဲတာတွေအကုန်ကမအားတို့တဲတာတွေလည်းစားတာပဲစားပြီးတော့နောက်ကနေအိတ်ပြီးတော့စောက်တော့ပေါ့နော်စိတ်ကြီးစရာကြီးပြေးလိုက်တာလို့အဲ့ကြောင့်မှကိုချင်းစားတယ်ကိုနောက်ကိုလိုက်တဲ့အမေလေးကိုနောက်တို့လိုက်တဲ့ကလေးမလေးဟိုးသူကပြင်းမကောင်းတာပဲလို့ကိုလေးလည်းပြင်းတယ်ပေါ့အဲ့ဒါလေးကိုချင်းစားပြီအဲ့လိုလေဟိုဘယ်လိုကောင်းလဲဆိုတော့မတော်အဲ့လိုတော့မကြည့်တော့မကြည့်မိဘူးကို
ကားကားကိုလာအပ်တယ်ပေါ့နော်လာအပ်တဲ့ခါမှာကိုပါမဲ့သေဆောင်ခန္ဓာနေရာကိုမတော့တာဝန်ကျအောင်ဒရိုက်တာလည်းကျင်းနဲ့နှစ်သိမ့်လို့ရအောင်ကိုနဲ့ဒရိုက်တာနဲ့တိုင်ပင်ညှိနှိုင်းပြီးတော့ရိုက်လိုက်တာပေါ့နော်ဒါပေမဲ့အဲ့လိုကတော့အခုအဲ့လိုဖြစ်နေတော့မတော့လည်းတွေ့တော့တွေ့တယ်ဒါပေမဲ့ကိုအဲ့လိုဒီကရလို့တော့လေဟိုဒီကရပေါ့မတော့ကတော့ကိုယ်တော့ပုံမင်းတပီးတော့ကိုရှင်နာမည်ရွှေ့မှာပေါ့နော်ကိုမားတို့ညီမတို့ကဇက်ပုတ်ဆိုင်ရံပြန်ဖြစ်သွားတယ်လေအခါကြလို့ရှိရင်လည်းအမားတို့နာမည်တွေမပါတာတော့ရှိတယ်နော်ဟုတ်တယ်တချို့ကလည်းနာမည်တော့မပါတာရှိတယ်မားတို့အဲ့လိုမျိုးမပါနိုင်ဘူးမပါဘူးရုပ်ပုံတွေမပါဘူးရုပ်ပုံလည်းမပါဘူးရိုက်ရမယ်ကားပေါ်မှာပဲမားတို့ကအာယုံထားတဲ့ဆက်မပါဘူးကိုလုံးလိုက်တဲ့အချိန်ပညာပြိဿရှင်နဲ့ရောက်ဖို့အဓိကမဆမိုးကြည့်လဲတော့ဒီလိုပဲသွားသွားမားတို့လည်းမဆေဘလောက်ပဲအော်ပါမားတို့အတန်လေးအဲ့ဒီမခန်းတော့မမခန်းတော့မဆိုးဘူးကြီးတော့မှဲ့မှတ်ထားတဲ့မှဲ့ကိုမှတ်ထားတဲ့လူနဲ့အတန်ကိုမှတ်ထားတဲ့လူနဲ့အမတို့ကဟိုနာမည်မပါလဲဒီမျက်ခွက်ကြီးအဲ့ဒါလည်းတိတယ်မတို့ပါတိနေတယ်အဲ့ဒါပါညီမပါအဲ့ဒါနာမည်တော့မပါဘူးဒီခါလေးကြာတယ်ရုပ်ပုံလည်းပါတယ်ပါအဲ့လိုမျိုးခါကြရုပ်ပုံပါတယ်နာမည်မပါဘူးခါကြဒီမတို့ကအဲ့လိုကိုရိုက်တဲ့ကားကိုပုံမှာပဲအဓိကတော့နော်ကာကြီးစကားကြီးတစ်ခုလုံးမှာကိုရုပ်တွေပဲပါတယ်ကိုလှုပ်ဆောင်ခြင်းလေးနဲ့ကိုပါတကူပဲအားထုတ်ပြီးတော့သွားတဲ့သဘောပါအဲ့လိုဘာမှတော့မတော်စိတ်ထဲမှာဘာမှမရှိဘူးခန်းစားချက်ချင်းတွေရတယ်မရှိပါဘူးကလေးတွေကိုမတော်ကပန့်ပိုးပေးရတော့မယ်အကျွေးရောက်ပြီဟုတ်တယ်လက်ကြည့်ပြီလေတယ်လက်ကြည့်ပြီလေတို့တွေတော့အပွားခန်းကိုရောက်တော့မှဆိုကလေးတို့ပန့်ပိုးပေးအဲ့ဒါကြောင့်မို့လားဘာမှမဖြစ်ဘူးမတော်ရေလုံးမှာမတော်နိုင်ငံတကာမှာလည်းရှိတယ်ဒီကနိုင်ငံတော်မှာရှိတယ်ကိုရီးယားတို့ဘာမှလည်းရှိတယ်ဒီကအဲ့ဒါလေးတွေအခုကဖြစ်စားလာလာတို့တို့တို့မရှိပါဘူးဘာမှလည်းတို့တော့တိတ်ပြီးအလောက်ကြီးဘာဖြစ်နိုင်ငံတကာကြီးစီနီယာဂျူနီယာဆိုတာတော့ရှိတယ်အဲ့ဒါလေးတော့ရှိတယ်လေဒါပေမဲ့အဲ့ဒီကလည်းစီနီယာဂျူနီယာလည်းလေဒါ director အပေါ်မှာမူတည်ကြပေါ့ကို main cast သူ supporting ပဲ main cast team ညမှာပါတယ်ဆိုလို့ရှိရင်တော့သူတို့ထည့်ပေးပါအဲ့ဒါကတော့ဘလို့မှဟိုဘာရင်မဟုတ်ပါဘူးသူတို့ထည့်ပေးနော်နာမည်တွေပါရှိမှထုတ်ပေးတာရှိတယ်ကိုကနောက်ပိုင်းအဲ့လိုလေးတော့ senior တော့ရှိတယ်ပေါ့ senior အနေနဲ့တော့ရှိတယ်ငါအရင်ပေါ်လာတော့ငါနောက်မှပေါ်လာနေရရှိရပေါ်လာလို့တော့ဘာမှပေါ်ရင်